အားလုံးပဲမင်္ဂလာပါသင်္ခါရ channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့ကျွန်တော်တင်ဆက်ပေးမယ့်ဇာတ်လမ်းလေးကတော့စာရေးသူဘိုးတာရင်ရဲ့12ကျိုးဖွားငွေမြင့်နဲ့ဖိုးသူတော်ဥရွှေသည်ဆိုတဲ့ဇာတ်လမ်းလေးပဲဖြစ်ပါတယ်ဟုတ်ကဲ့ဇာတ်လမ်းလေးကိုမစတင်ခင်ကျွန်တော်ရဲ့ channel လေးကို subscribe မလုပ်ရသေးသူများလုပ်ပေးကြပါအောင်နော်ဟုတ်ကဲ့ဇာတ်လမ်းလေးကိုစတင်ပါမယ်မကြီးကုန်းရွာလေးရဲ့ရွာလဲမကြီးပင်ကြီးအောင်အရေးကောင်းကောင်းမှမြေဝိုင်းမြက်လက်ဝိုင်းလေးကဘင်းတန်နဲ့လကွင်းတန်ပေးကတဒိန်ဒိန်တချမ်းချမ်းနဲ့လူစုနေပါတယ်ရွာရှိလူကြီးလူငယ်ယောက်ျားမိန်းမတို့ကရွာလဲမကြီးပင်ကြီးအရေးအောင်မှမြက်လက်ဝိုင်းလေးစီကိုတဖွဲဖွဲရောက်ရှိလာကြတယ်မြက်လက်ကျိုးဝိုင်းအတွင်းမှာဆရာဟုယူဆရသောရှမ်းပေါင်းမီအနက်ရှမ်းတိုက်ပုံအနက်ခေါင်းပေါင်းအနီနဲ့အသားဖြူဖြူလူကြီးတယောက်ကမြက်လက်ပြကွက်မှာတုံးရမဲ့ပစ္စည်းပစ္စယများနေရာချထားမှုမှန်ကန်စီရန်တပည့်တယောက်ကိုအမိန်ပေးခိုင်းစေနေတယ်။ကြံတပည့်တယောက်ကဘင်းနဲ့လက်ကွင်းကိုတဒိန်းနဲ့တချမ်းချမ်းတီးနေတယ်။ပြိတက်လည်းအတော်များလာပြီးမို့ရှမ်းပေါင်းမီဝတ်ထားသူမှာသူ့ရဲ့ပညာပြတော့မှာဖြစ်လို့ဘင်းနဲ့လက်ကွင်းတီးနေတယ်။သူ့တပည့်ကိုလက်ကပြပြီးရခိုင်းလိုက်တော့တယ်။အဲ့ဒီနောက်အဝတ်နဲ့ခင်းထားတဲ့ခြေတန်းရှိလေးချောင်းတော့ခုံပေါ်ကိုတစ်ချက်ကြည့်လိုက်တယ်။ခုံကလေးပေါ်မှာရုပ်ခတ်ဆိုးဆိုးနဲ့အမိမသိအယုတ်ကလေးနဲ့ရုပ်လူရိုးဥကောင်းခုံတစ်ခုပလွေလေးတစ်ချောင်းတစ်တာငယ်လေးတစ်ခုကျိုးနီလေးတစ်ကိုယ်ပဝါနီလေးတစ်ထည်ရေအပြည့်နဲ့ဖန်ခွက်ကလေးတစ်ခွက်ဖျောင်းနိုင်တစ်ချောင်းတို့ကသူ့နေရာနဲ့သူရှိနေကြတယ်သူကခုံလေးနာကိုသွားကလူဥကောင်းခုံပေါ်ရှိဖျောင်းနိုင်ကိုမီးထွန်းလိုက်တယ်ရေထည့်ထားတဲ့ဖန်ခွက်ကိုယူလိုက်ကပါဇက်မှလည်းပွားစီပွားစီနဲ့ခဏကြာမန်းမှုတ်လိုက်ပြီးမြက်လက်စီဝိုင်းတောင်လေးတောင်အားရေအနှဲငယ်လောင်းလိုက်တယ်။ကဲဒါငါစီငါဆရာငါစီငါနာမည်ပန္နဝပန္နဝဆရာဆရာပန္နဝစုံကဝေ12ကျိုးတရေတစီတပတ်ငါဆရာပန္နဝရဲစမ်းလို့ကြစမ်းကြစမ်းပြိုင်လို့ကပြိုင်နိုင်မယ်ထင်သလား။အဲ့ဒီလိုဆရာပန္နဝကဟိတ်လုပ်လိုက်ပြီးစီးရလေကိုပြန်သွားကဖနှောင်းတစ်ချက်ပေါက်လိုက်ရမှာတော့တောင်လေးတောင်မှမီးတောက်လာတော့တယ်။အဲ့ဒီအချိန်ဟာဟင်နဲ့ပြိတက်ထံမှာအာမေရိတ်အတံများအမျိုးမျိုးထွက်ပေါ်လာပြီးနောက်ကိုအနေငယ်ရှဲသွားကြတယ်။ဆရာပန္နဝကတော့ရှမ်းတန်ဝဲဝဲနဲ့ဆက်ပြန်တယ်။ငါဆရာပန္နဝပြန်ရဲရင်ပြန်ဆန်းရဲရင်ဆန်းမဝင်ရဲရင်နောက်ကိုရှဲကြရှောင်းကြရှားကြဆုံးကဝေ12ကျိုးဘာမျိုးပဲဖြစ်ဖြစ်ငါဆရာပန္နဝရဲ့အမိန့်အာခံမဲ့မကြံနဲ့နာခံရမယ်။ဆရာပန္နဝပြောရင်ခုံပေါ်ကတစ်တာငယ်ကလေးကိုယူလိုက်တယ်ပြီးတော့သူ့ရဲ့ပြကွက်ကိုစပါတော့တယ်တစ်တာလေးကိုဖွင့်လိုက်ကပိတ်တက်အားပြရင်တစ်တာလေးထဲမှာဘာရှိလဲကြည့်ကြပါဘာမှမရှိဘူးနော်ပိတ်တက်ဘက်ကိုမြင်သာအောင်တစ်တာလေးကိုလှည့်ပြလိုက်တယ်အဲ့ဒီနောက်တစ်တာလေးရဲ့အဖုံးကိုပြန်ပိတ်လိုက်ပြီးတစ်ဖက်ကကင်ထားလိုက်တယ်လက်တစ်ဖက်ကခုံပေါ်ကလူရိုးကောင်းကွန်ကြီးကိုမယူလိုက်ကလေပေါ်ကိုမြှောက်တင်လိုက်တယ်ငါဆရာပန္နဝရဲ့အမိန်အာခံမဲ့မကြမ်းနဲ့နာခံရမယ်လို့ပြောပြီးလူရိုးကောင်းကြီးကိုခုံပေါ်ပြန်ထားလိုက်တယ်ပြီးတော့တစ်တာလေးအဖုံးကိုဖွင့်ပြီးလက်ဖြင့်နှိုက်လိုက်ရာငွေဆက်ကူတွေထွက်လာတော့တယ်ဆက်ကူတွေမှာယူလို့မကုန်နိုင်အောင်ဝင်များလာတယ်ပိတ်တက်လဲတတော်တော်နဲ့ပွဲကျသွားတော့တယ်အဲ့ဒီပြကွက်တကွက်ပြီးသွားတဲ့အခါတစ်တာငယ်လေးကိုခုံပေါ်ပြန်တင်လိုက်ပြီးပဝါနီလေးကိုယူလိုက်တယ်ပိတ်တက်ရှိမှာလက်နှစ်ဖက်နဲ့ပဝါကိုခါပြီးပြလိုက်တယ်ပဝါနီလေးကတထဲတဲဆိုတာသိချပြီးဆိုမှငါဆရာပန္နဝစမ်းကျင်ရင်စမ်းပြန်ကျင်ရင်ပြန်ဆုံးကဝေ12ကျိုးဘာမျိုးပဲဖြစ်ဖြစ်မဝင်ရဲရဲ့နောက်ကိုရှဲရှောင်းကြရှားကြအာခံမမကြံနဲ့ငါဆရာပန္နဝအမိန့်ကိုနာခံရမယ်အတန်ကျဲကြီးနဲ့ပြောရင်ပဝါနီကလေးကိုခါဖော့ဖော့ဆုပ်ထားတဲ့လက်သီးဆုပ်တဲကိုတစ်ဖက်လက်နဲ့ထိုးသိမ့်ထဲနေတယ်ပဝါနီလေးလက်သီးဆုပ်တဲရောက်သွားပြီးဆိုမှတစ်ဖက်ကနေပြန်ဆွတ်ထုတ်လိုက်တဲ့အခါအဝအပြအစိမ်ခရမ်းရောင်စားတဲ့ပဝါလေးတွေတထည်ပြီးတထည်ဆက်ခါဆက်ခါထွက်လာတော့တယ်ရုတ်တရက်ဆိုသလိုပဲရောင်းသုံးပဝါလေးတွေကိုလက်သီးဆုပ်ထဲကိုပြန်ထိုးသိမ့်ထဲလိုက်ပြီးပိတ်တက်ရှိကိုပြစ်လိုက်တယ်။အဲ့ဒီအချိန်ပဝါနီကလေးတထည်ထဲထွက်လာပြီးလွင့်ပြန်သွားတော့တယ်။ပိတ်တက်မှာအံ့ဩသဘောကျခြင်းများစွာနဲ့လက်ခုပ်တီးကအားပိလျက်ရှိနေတော့တယ်။ထမှန်ပြီးဆရာပန္နဝါကဇပွဲကုံပေါ်မှာကျိုးလီလေးတစ်ချောင်းကိုပြလိုက်တယ်။အခုပြမဲ့ပြကွက်ကတော့ကျွန်တော်အတွက်အတော်လေးကိုအန္တရာယ်များပါတယ်။ဒါကြောင့်ကျွန်တော်ကိုအချိန်နည်းနည်းလောက်တော့ပေးပါ။ရှိအပြေးထဲထားတဲ့ဖန်ခွက်လေးကိုကောက်ယူလိုက်ပြီးပွားစီပွားစီနဲ့မန်းနေတယ်။ပြီးတော့စီးဝိုင်းထောင်လေးတောင်ကိုရေလေးနည်းနည်းစီလိုက်လောင်းရင်အတန်ကျဲကြီးနဲ့ငါဆရာပန္နဝရဲ့အမိန့်ဇောကနီဇောကနဲ့စောင့်စီစီးစီတားစီစုံးကဝေး၊သ
ตั้งแต่ตบะบิลูมาจูเซียมาจอเซียงาเซียปานาวาไม่มานากันเบอากันเบโซยโนไปแต่ที่มาจีวะเซียปานาวากะตะท้องกันชีเดจูลีลีจะช่องกูสวยสั่นปีอะไรจูลีกะอัศมาปะอัทมาปะอัพยามาปะปกติจูลีจะช่องเว็บเพื่อเดเซียปานาวากะจูลีกูเข้ากะและตะพันเนี่ยสู้ท้าไลปีส่งแต่สิกวีสันเนจูปามิวเว็บพี่เป็นงาไม่กูนากัน อาคันบากะฮอริงาเลเทกะจูกลีลูမျိုးအဖြစ်ဆိုတည်ခြင်းဆိုးနဲ့တည်သွားမယ်လို့ပြောပြီးလက်ထဲမှာစုပ်ထားတဲ့จูกลีကိုပိတ်သက်ရှိမောက်ကိုလွှင့်ပြလိုက်ရာจูกลีမှာတစားစီအပိုင်းပိုင်းပြတ်ပြီးပြန့်ကျဲကြသွားတော့တယ်ပြီးတော့ဆရာပနဝါကจูပြက်ကလေးများကိုပိတ်သက်ရှိမှာပြန်ကောက်ယူကလက်ထဲသို့စုပ်ကိုင်းလိုက်ပြီးထွက်နေတဲ့အစာကလေးကိုဆွဲထုတ်ပြလိုက်ရာအရင်จูกลีအတိုင်းအဆက်မပါအထုံးမပါအပြတ်မ
ပြောနေကြတယ်ကဲငါတို့ဘာကြီးကိုကူညီပါလို့ဆိုကဂျေမောင်ရဲ့ပိတ်တဲ့ထဲကဆဲကျော်တက်ရွက်ကလေးတယောက်ကိုလက်ဆွဲကစီဝိုင်းထဲကိုသွင်းလိုက်တယ်အဲ့ဒီကလေးမှာပုံမတိဘာမတိနဲ့စီဝိုင်းထဲကိုရောက်လာတော့တယ် ငါတို့နာမည်ကဘလို့ခေါ်တယ်လဲကျွန်တော်နာမည်တာတယ်ပါအဲ့ဒီအခါဆရာပန်နဝါကရေလိုက်ပြီးကြိုက်တယ်ကွာတာတင်ကိုဘာတင်တယ်လဲဘောဟုတ်လားဒီပြဝက်ကဘာကြီးအတွက်အတော်အန္တရာယ်ရှိတယ်ကွာငါတို့ကြောက်နေသလားမကြောက်ပါနဲ့တာတင်ကတော့တုတ်တုတ်မြတ်မလို့ဘာမှမကြောက်ပါနဲ့ကွာဆရာပန်နဝါပြောပြောဆိုဆိုနဲ့ရေအပြစ်ထည့်ထားတဲ့ဖန်ခွက်ကလေးကိုယူလိုက်ကအခုကျွန်တော်ပြမဲ့ပြဝက်က တိုက်မွေလာကြိုက်မွေလာဆိုတဲ့ပြောက်ွက်ပဲဖြစ်ပါတယ်အဲ့ဒီတော့ကျွန်တော်တစ္ဆာဆိုပါတယ်ဒီကလေးအခုပြဝဲမှာအန်ရီတကူကိုဖြစ်ခဲ့ပါကပြောက်ွက်ကလေးကမွေကြိုက်လို့ကျွန်တော်သိရပါစေသားလို့ကြိမ်ဆိုကဖန်ခွက်ထဲမှာရေကိုအကုန်တောက်လိုက်တော့တယ်ငါတို့ကြောက်နေသလားမကြောက်ပါဘူးအေးဒီလိုဖျက်မှာပေါ့ကွာကဲဒါဖြင့်ရော့ဒီအုပ်ဆောင်လေးကိုအလဲကောင်မှာသွားပြီးမှောက်ထားလိုက်ဒါတွေကဆရာပ
ထားလိုက်တာရင်ကကျိုးနီလေးကိုအုံဆောင်လေးအောင်သွားထားလိုက်ပြန်တယ်ကဲကျိုးနီလေးကိုထားမိပြီဆိုရင်ရော့ဒီတုတ်ရှီလေးကိုကင်ထားဆရာကငါ့တူရီအုံဆောင်လေးကိုလှန်လိုက်တော့ဆိုရင်အုံဆောင်ကိုတစ်ချက်တည်းနဲ့ထိုးလှန်လိုက်တော့ကြားလားအဲ့ဒီနေရာမှာထိုင်နေတာရင်ကဆရာပြသောနေရာကိုသွားထိုင်နေတယ်ဆရာပန္နဝါကခါးကြားကပလွေလေးတစ်ချောင်းကိုထုတ်လိုက်ပြီးပလွေမှုန်ရင်းနဲ့တန်အုပ်ဆောင်ဘေးကို၃-၄ဘက်လောက်ပတ်လျှောက်လိုက်တယ်။ကဲငါတို့အသင့်ပြင်းတာ။ဘာကြီးကဖွင့်ဆိုတာနဲ့တပြိုင်တည်းမင်းကင်ထားတဲ့တုတ်ရှင်နဲ့တစ်ချက်တည်းထိုးလံဖွင့်လိုက်ကြလား။အဲ့ဒီလိုပြောပြီးတော့ဆရာပန္နဝါကငါဆရာပန္နဝါရဲ့အမိန်အာခံမမကြံနဲ့နာခံရမယ်။ဆုံးတစီကဝေ12ကျိုးအမျိုးမျိုးငါးမိန့်ကိုမနာခံရင်အသေးဆုံးနဲ့တည်သွားရမယ်လို့ဆိုကဖဏောင်းတစ်ချက်ကိုပေါက်လိုက်တော့စီဝိုင်းထောင်၄ထောင်မှမိထတောက်ပြန်လေတယ်။ဆရာပန္နဝါကအာရဘာယာဟန်နဲ့တဟားဟားရေလိုက်ကငါတို့အသင်ဖွင့်ဆရာပန္နဝါအော်တန်ဆုံးတာနဲ့တပြိုင်တည်းတာတယ်ကကင်ထားတဲ့ဒုတ်ရှီနဲ့တစ်ချက်တည်းထိုးလံဖွင့်လိုက်ရပရိသတ်အားလုံးနောက်ကိုရှဲသွားကြလေတော့တယ်အဲ့ဒီချိန်အုပ်ဆောင်ကြီးအောက်ကထွက်ပေါ်လာတာကတော့လူကြီးတစ်ယောက်လက်မောင်းလောက်ရှိတဲ့မူဟောက်ကြီးတစ်ခေါင်ပါပပင်းကြီးထောင်လျက်အဆွေတဖွေးဖွေးနဲ့ဒေါသတကြီးတချူချူတချဲချဲနဲ့ခေါင်းကိုရိမ့်တို့ကပဝင်းကျင်ကိုလိုက်ကြည့်နေတယ်မွေကြီးရဲ့အသွင်ကလှုပ်ခနဲဆိုတာနဲ့ပေါက်လိုက်ဖို့အသင့်အနေထားပါမွေကြီးကိုကြည့်ပြီးတာတယ်လဲကြောက်လန့်တကြားနဲ့ပြိတ်တက်ထဲဝင်ပြေးရမိမကြီးတယောက်ကိုတိုက်မိပြီးချော်လဲမလို့ဖြစ်သွားတယ်မိမကြီးကတာရင်းကိုစီးပြီးထိန်းထားလိုက်လို့သာတော်တော့တယ်အဲ့ဒီမိမကြီးမှာအခြားသူမဟုတ်ဆန်တဲ့ကျိုးဖွားငွေမြင်ပဲဖြစ်တယ်တော်ငွေမြင်ကတိုးတိုးလေးလောင်ရင်ရေလိုက်တယ်ဟင်းငါပိုင်နဲ့ထဲလာပြီးငါ့ကိုစော်ကားတဲ့ခေါင်ငါ့အကြောင်းသိစေရမယ်တော်ငွေမြင့်ရဲ့တီတို့ချိန်ွားလိုက်တဲ့အတန်ကတာရင်တယောက်သာကြားလိုက်ရတယ်။တာရင်စီးတဲ့မှာထွက်ပြေးသွားတဲ့အတွက်ဆရာပန္နဝါမှာမျက်စိမျက်နှာပြက်နေပြီးတာရင်ကိုပြန်ခေါ်တော့လဲတာရင်မှာစီးဝိုင်းနဲ့ပြန်မဝင်တော့ဘူး။အဲ့ဒီအခါဆရာပန္နဝါလည်းသူ့တစ်ဖက်တယောက်နဲ့သာပြောက်ွက်ကိုဆက်ပြရတော့တယ်။တကယ်တော့ပြောက်ွက်မပြီးသေးခင်တာရင်ထွက်ပြေးသွားတဲ့အတွက်စီးပေါက်စီးကျိုးဖြစ်သွားပြီးဖြစ်တယ်။ဒါပေမဲ့လည်းတိတ်ခါဆဲတဲ့အနေနဲ့ဆက်ပြဖို့ကြိုးစားခဲ့ခြင်းပဲဖြစ်တယ်။ကဲငါတပည့်လာဟိမင်းနဲ့ပဲဆက်လို့ရတော့မှာပေါ့တပည့်ဖြစ်သူလဲမတတ်တာတော့ပဲဆရာအနာကိုထထသွားရတော့တယ်ကဲငါတပည့်အဲ့ဒီမွေကဘာကဖြစ်လာတဲ့မွေလဲကျိုးကဖြစ်တဲ့မွေပါအေးအဲ့ဒီတော့ကျိုးကကျိုးပဲကွာအပိုင်းပိုင်းပြတ်သွားခြင်းသလားအာခံမဲ့မကြံနဲ့ငါအမိန်ကိုနာခံရမယ်မ
ဝေဟောင်ကြီးကရှာကိုပြူတီပြူတီထုတ်ကအယောင်များတောက်နေတဲ့မျက်လုံးကြီးများနဲ့ဆရာပြန်တော်ကိုအလင်မပေးပဲစကြည့်နေတယ်။ကဲငါတပည့်အဲ့ဒီပချုပ်ကိုဖွင့်လိုက်။တပည့်ဖြစ်သူကပချုပ်ကိုဖွင့်ထားလိုက်တယ်။ငါအမိတ်ငါအာနာတီးရမယ်။အဲ့ဒီပချုပ်ထဲကိုဝင်စမ်း။မွေဟောင်ကြီးကတုတ်တုတ်မြမလို့ပဲဆရာပန်တော်ကစူးစူးရဲရဲစိုက်ကြည့်နေတယ်။ဆရာပန်တော်မျက်နှာတစ်ချက်ပြတ်သွားတယ်။သူတပည့်ကိုအနားကိုခေါ်လိုက်တယ်။အဲ့ဒီနောက်တစုံတစ်ခုအားတပည့်ဖြစ်သူကိုခတ်တူတူပြောလိုက်တယ်။တပည့်ဖြစ်သူကစီးဝိုင်းလေကိုရှောက်သွားကမွေဟောင်ကြီးအနည်းရှိတန်အောင်ဆောင်ကိုလှမ်းယူလိုက်စင်ပါပဲ။ဖောက်ဆိုပြီးမွေဟောင်ကြီးကလျှက်ရက်ပြက်ပေါက်ချလိုက်ရာဆရာပန်တော်တပည့်လက်ကိုကြကြနာနာပေါက်မိသွားတော့တယ်။ဆရာပန်တော်ကမျက်လုံးပြူပြီးနှာခမ်းမွေးပါကားသွားတော့တယ်။ဆရာပန်တော်ကခံရပြီဟိ။ဘယောကနှောက်ရက်ပြီးနဲ့တူတယ်ကွ။စကားတန်တွေကအမျိုးမျိုးထွက်လာတယ်။အဲ့ဒီနောက်ပိဋကတ်တွေမှာရုပ်ရုပ်တဲတဲဖြစ်ပြီးအရှူရှူထွက်သွားကြတော့မျက်လည်ပွေပြတ်သွားတော့တယ်။တာထဲမှာဘုန်းကြီးကျောင်းမှာနေတဲ့ဘုန်းကြီးကျောင်းသားလေးတယောက်ပဲဖြစ်တယ်။မျက်လည်ပြပွေပြတ်သွားပြီးတဲ့နောက်ရွာတဲ့တပတ်ပတ်ကကျောင်းကိုပြန်လာခဲ့တယ်။ကျောင်းပတ်ဝကိုရောက်တော့မျက်လည်ဆရာပန်တော်ကနဲ့ပုတ်တီခံရတဲ့သူတပည့်ကိုမျှော်လင့်မထားပဲတွေ့လိုက်ရတယ်။ဆရာပန်နဝါကတာရင်ကိုမြင်တာနဲ့ဟာငါတို့ဦးလေးတို့ကိုကူညီပါအောင်ကွာဖိုးသူတော်ဦးရွှေတီးဆိုတာဒီကျောင်းမှာရှိလားကွာတာရင်ကအဲ့ဒီစကားကြားလိုက်ရတော့ဆရာပန်နဝါတပည့်ဒုက္ခရောက်ပြီဆိုတာရိပ်မိလိုက်တယ်။ဟာရှိတာပေါ့ပုတ်တီတဲ့သူမတတ်တာဘူးလားလာလာဖိုးသူတော်ဦးရွှေတီးဆိုတာကျွန်တော်ဆရာပဲသူကဟိုအဆောင်လေးမှာနေတယ်တာရင်ကဖိုးသူတော်ဦးရွှေတီးနေတဲ့ကျောင်းဆောင်လေးစီကိုဦးဆောင်ပြီးခေါ်သွားလေတယ်ကျောင်းဆောင်လေးတွေကိုဝင်လိုက်တော့စာဖတ်နေတဲ့ဖိုးသူတော်ကြီးကဘုတ်ကနေစာအုပ်ကိုပြစ်ချလိုက်ပြီးတာရင်တို့ကိုမျက်မှောင်ကျုပ်ကတစ်ချက်ကြည့်လိုက်တယ်။ဘာလဲဟဲ့တာရင်။မှန်ပါဗျာလူတယောက်ပိုးထီလာလို့ပါဗျာ။တာရင်ကပြောပြောဆိုဆိုဖိုးသူတော်ဦးရွှေကြီးကိုတယုတ်တေဝှက်ချလိုက်တယ်။ဆရာပန်တော်ကတော့ဆရာတပည့်နှစ်ယောက်ကလည်းယူသေးတာဝှက်ချလိုက်ကြတယ်။ဖိုးသူတော်ဦးရွှေကြီးမှာကြီးခွန်းကြီးကိုဆွဲယူလိုက်ပြီးကွန်းရတရာကောက်ရလိုက်တယ်။တဆက်ဆက်နဲ့ခေါင်းကိုညှိလိုက်ပြီးအော်လူတွေလူတွေအတော်တနာစရာတော့ကောင်းတာပဲကိုလောက်တာကိုအဟုတ်ထင်နေကြပြီးမာမာနာထောင်လွှားနေကြတာကိုကွဒီလိုပြောလိုက်တော့ဆရာပန်တော်ကမျက်နှာငယ်လေးနဲ့တပည့်တော်နောင်နာရပါပြီဖေဟာတပည့်တော်တို့ကိုကူညီပါအောင်ဖေဟာအေးဒီလိုပါပဲကွလူတွေကကိုလောက်တာမဟုတ်တော့ဘူးဆိုရင်တော့ဖေဟာကိုတတိယကြပြီကဲလေထားပါတော့တို့လိုသူတော်စင်ဆိုတာဒုက္ခရောက်နေတဲ့တရားအားလုံးကိုကဲလဲကဲတင်ကောင်းတယ်ကဲလဲကဲရမယ်ဝတ္တရားလည်းရှိတယ်ကဲကဲအဲ့ဒီမွေပါလာသလားဆရာပန်နဝါကအားကိုးတဲ့အမူအရာနဲ့မွေယောက်ကြီးထည့်ယူလာတဲ့မွေပချုပ်ကိုဖိုးသူတော်ကရိုးသေးသာပေးလိုက်တယ်။ဦးရှိသည်ကပချုပ်တဲကိုလက်နိုင်ပြီးဆွဲထုတ်လိုက်တော့မွေယောက်ကြီးမဟုတ်ပဲကျိုးနီကလေးသာပါလာတာကိုတွေ့လိုက်ကြတယ်။ကဲရော့မင်းကျိုးနီကလေးနဲ့ပချုပ်ပြန်ယူသွားတော့မင်းတပည့်လည်းဘာမှမဖြစ်တော့ဘူးအန်ဒီရကင်းသွားပြီ။ဒါပေမဲ့မင်းတို့ဆရာတပည့်ဒီရွာကအမြန်ဆုံးထွက်သွားကြတော့မှန်ပါဖေဟာကျေးဇူးကြီးမားလာပါတယ်ဖေဟာဆရာပန်နဝါတို့ဆရာတပည့်လည်းဥတုတော်ကိုယူသေးတာဝှချပြီးအမြန်ဆုံးထွက်ခွာသွားကြတော့တယ်။တောင်ဝင်းမြင့်တယောက်အိမ်မှုကိစ္စတွေအေးအေးဆေးဆေးလုပ်နေတယ်။ဒါပေမဲ့မျက်နှာမှာတော့ဒေါသရိုက်တွေလွှမ်းမိုးနေတယ်။မျက်လုံးတွေကလည်းအယောင်တွေတောက်နေတယ်။မြို့သိပ်ထားတဲ့ဒေါသတွေကအပြင်ကိုပောက်ကွဲထွက်လာတော့တယ်။ပြီးတော့ဗဇက်ကတောက်ခေါက်လိုက်ပြီးကိုလုတ်ကူမလုပ်ပဲမဆိုင်တာဝင်ရှုပ်တဲ့ဥတုတော်ငါနဲ့တွေ့အောင်မယ်။အဲ့ဒီလိုပြောနေစဉ်ဖွားငွေမြင့်စွန်းချိုင်မြို့အတန်လာရာကိုဒေါငွေမြင့်တစ်ချက်ကြည့်လိုက်ရာဥတုတော်ရဲ့တပည့်ဖြစ်သူတာထဲမှာစွန်းကြိုင်ကိုဆွဲပြီးဖိုးတုတ်ကစွန်းအိုးလေးကိုထမ်းလျက်မြင်လိုက်ရတယ်။မျက်နှာသွင်းပြင်ကိုပြောင်းလိုက်ပြီးအော်အေးအေးမောင်ကျောင်းသားတို့ထားခဲ့ကြထားခဲ့ကြ။တာတင်တို့လည်းစွန်းအိုးကိုဒေါငွေမြင့်အိမ်ထဲမှာဝင်ထားကပြန်သွားကြတော့တယ်။နောက်တနေ့နနက်ဆရာတော်ဖះစွန်းဖုံးပင်းချိန်နှင်းပြီးမှဖိုးသူတော်ဦးရွှေဒီကဆရာတော်ဖះအတွက်စွန်းပွဲပြင်နေတယ်။အဲ့ဒီအချိန်တာရင်ကစွန်းကြိုင်ကလေးဆွဲပြီးဖိုးတို့ကစွန်းဝလေးထန်းကစွန်းသားเจ้าဘုကိုတက်လာတာကိုဖိုးသူတို့ဥွှေတီမြင်လိုက်ရတယ်။မင်းတို့ဒီနေ့နောက်ကျတယ်ဘယ်သွားစော့နေကြတာလဲ။မစော့ပါဘူးဖေဟာ။လာဒီနေရာမှာချဘသူအိမ်ကစွန်းဝလဲ။ဒေါငွေမြင့်အိမ်ကပါဖေဟာ။ဖိုးသူတို့ဥွှေတီကစွန်းဟင်းချိုင်းနဲ့စွန်းဝကိုဖြန့်ကြည့်လိုက်တယ်။အဲ့ဒီအခါမှာတော့ဟင်ကနေနေအောင်ဥသူတို့မျိုးလုံးပြုတ်သွားရတယ်။ဘာဟင်းနဲ့လဲဟိတာတယ်။အဲ့ဒီမှာကြက်သားဟင်းချင်းဟင်းနဲ့ငရုတ်သီးကြော်ပါဗျာဟုတ်ပါတယ်ဖွင့်ထားတဲ့စွန်းချိုင်းကိုတာတင်နဲ့ဖိုးတုတ်လည်းမြင်နေရတယ်ကြက်သားဟင်းချင်းဟင်းနဲ့ငရုတ်သီးကြော်တွေဒါပေမဲ့ဥတုတော်ကသွားဓာရီကိုကြောင်းစည်းဟုတ်ပြင်မှာသွားတုံပြလိုက်ဥတုတော်စကားကိုတာတင်ရောဖိုးတုတ်ပါနားမလည်နိုင်သွားနဲ့တွေ့နေစဉ်ဘာလို့နေကြတာလဲမြန်မြန်သွားတုံလိုက်ကြစွန်းအိုးပါယူသွား
ဥတုတော်ကငေါလိုက်မှာတာတန်ရောဖိုးတို့ပါစွန်ဟင်းနဲ့စွန်ချိုင်းကိုပြပြတလဲယူပြီးကြောင်းစည်းရိုးစီပြေးသွားကြတယ်စွန်ဟင်းချိုင်းကိုတွန်လိုက်တဲ့အခါမှာတော့ကြက်သားဟင်းချင်းဟင်းငရုတ်တီးကြော်တို့မဟုတ်ပဲပိုးဟတ်ပရစ်ပလူလောက်ကောင်များနဲ့ပိုးနီတန်ကောင်များရွာစီရာစီနဲ့ပြုတ်အန်ကျင်စရာပိုးကောင်များဖြစ်နေတော့တယ်တာရင်နဲ့ဖိုးတုပ်လဲစွန်ဟင်းချိုင်းရောစွန်အိုးကိုပါပြစ်ထားခဲ့ပြီးဥတုတော်တန်တကြိုးနဲ့ပြေးကြတော့တယ်ဥတုတော်စီကိုရောက်တော့အချိုးအချောင်းပြောပြလိုက်တယ်။တာတင်နဲ့ဖိုးတို့မင်းတို့ဒီအချောင်းကိုဘယ်သူမှမပြောကြနဲ့ကြားလာ။ငါတပည့်တို့တို့အန်ဒီရဲ့ရှိလို့တားရတာကွ။မှန်လားပါဖေဟာ။အဲ့ဒီနေ့ကဥတုတော်တို့ဆရာတပည့်တို့တိုင်ထမင်းကောင်းကောင်းစားလို့မရတော့ပါ။ဒုံငွေမြင်ပို့လိုက်တဲ့ပိုးကောင်မျိုးစုကိုမျက်စိတဲကမထွက်မြင်ရောက်နေမိကြတော့တယ်။အဲ့ဒီအဖြစ်ပြက်ကလေးကြောင့်တာတင်နဲ့ဖိုးတို့ကဘွားငွေမြင်ကိုတတိထားမိလာကြတယ်။တနေ့နေ့လေအချိန်မှာတော့တာတင်နဲ့ဖိုးတုတ်တို့နှစ်ယောက်ဥတုတော်ရဲ့အလင်းမှာလေးကွာတစ်ချောင်းစီကင်ပြီးငှက်ပြင်းရင်းကနေဒေါငွေမြင့်ယာခင်းလေးစီကိုရောက်လာကြတယ်။ဒေါငွေမြင့်တယောက်ယာခင်းထဲမှာတကုံကုံတကွာကွာနဲ့အလုတ်လုံနေတာကိုတာတင်တို့မြင်ကြရတယ်။ဟာဟိုမှာဒေါငွေမြင့်ကြီးဘာလုပ်နေတာလဲမသိဘူး။ဟေးကောင်သူ့ဟာသူဘာလုပ်လို့သွားမဆက်ဆူနဲ့လာပြန်မယ်။ဖိုးတုတ်မှာဒေါငွေမြင့်ကိုအလိုလိုကြောက်နေတာကြောင့်တာတင်ကိုခေါ်ပြီးပြန်ခဲကြတယ်။ဒေါငွေမြင့်အိမ်အနားမှာလမ်းသိမ်းလို့ဖျက်လျှောက်လာကြတယ်။ဟာတာတယ်ဟိုမှာဒေါငွေမြင့်ကြီးဟုတ်ပါတယ်ဒေါငွေမြင့်ကြီးတယောက်အိမ်ထဲမှာအလုပ်တွေရှုပ်နေတယ်ဟာအေးဟုတ်သားဟာဒေါငွေမြင့်ကြီးနှစ်ယောက်ဖြစ်နေတယ်ယာခင်းထဲမှာတယောက်သူ့ပညာနဲ့ဖန်ဆင်းထားတာဖြစ်ရမယ်အေးကွာဖြစ်နိုင်တယ်ငါအမေကပြောတယ်ဒေါငွေမြင့်ကဆုံးမကြီးရဲ့ဆုံးမ12ကျိုးတယ်ကွာလာလာဘာမှမပြောနဲ့သူပြောတာကိုကြားသွားနိုင်တယ်ကြားသွားရင်ပြူသွားလိမ့်မယ်လာလစ်ကြဆို့နှစ်ယောက်သားတကျိုးနဲ့လစ်ခဲ့ကြတော့တယ်ဥတုတော်တယောက်ကြောင်းရှိမှခေါင်းတဆက်ဆက်ညင်ရင်တောင်လျှောက်လိုက်မြောက်လျှောက်လိုက်လှုပ်နေပြီးခဏအကြာမှာတော့ကြောင်းဆင်းပေးလိုက်တယ်။တာတင်နဲ့ဖိုးတို့နေခဲ့ကြ။ဥတုတော်ရဲ့အမိန်ကြောင့်ကြောင်းသားတွေကြောင်းပေါ်မှာဆင်းသွားတော့လေ။တာတင်နဲ့ဖိုးတို့မှာဥတုတော်ပြောမယ့်စကားကိုငန်းလဲရင်ငုတ်တုတ်ကလေးကြံရင်ခဲ့ကြတယ်။ဥတုတော်ကဘာမှမပြောသေးဘဲမရေချင်းရေချင်းရေလိုက်ချင်းတာတင်တို့ရှိမှခေါက်တုတ်ခေါက်ပြန်လျှောက်နေတော့တယ်။အတန်အကြာမှာတော့မိစာတကောင်တော့ကြွချိန်တမ်းမီနဲ့တူတယ်။ကဲကဲငါတပည့်တို့ဒီနေ့ညငါနဲ့လိုက်ခဲ့ရမယ်။ဘယ်ကိုလဲဖေဟာ။တင်ញိုင်းကောင်ကဇရက်ပြက်ကြီးကိုတာတင်ရောဖိုးတို့ကမျက်လုံးပူးသွားကဖေဟာဖေဟာလုံမနေနဲ့မင်းတို့ပွဲကြီးပွဲကောင်းကြည့်ရမယ်။တင်းမဖေဟာဒီလိုဆိုလိုက်ပါမယ်။ဒါဆိုလဲအသင့်ပြင်ထားကြ။ညနေခင်းအချိန်ပြီးသွားလို့တောင်စွဲကိုနေွယ်ခဲ့လေပြီ။ဥတုတော်တို့ဆရာတပည့်သုံးယောက်ចောင်းမှထွက်ခဲ့ကြတယ်။တင်ញိုင်းထဲကိုဝင်လိုက်တာနဲ့ပုတ်အအအနံစိုးတို့ကတစ်ချက်တစ်ချက်နှာခေါင်းထဲကိုတိုးဝင်လာလေတော့တယ်အမောင်ရိတ်အောင်မှာအုတ်ကူဖွေးဖွေးလေးများကဟိုတစုဒီတစုမြေပုံမုံမုတ်ကလေးများပေါ်မှာမှတ်တိုင်ကလေးများကလည်းရိုင်းတချို့လဲတချို့နဲ့ပါတင်းချိုင်းအလဲဇရက်ပြက်ကြီးစီမှာစွစွငငင်ဦးလိုက်တဲ့ခွေးဦးတန်ကြီးကတင်းချိုင်းထဲမှာပိုပြီးခြောက်ကြစရာကောင်းသွားစေတယ်ဥတုတော်တို့ဆရာတပည့်သုံးအောင်လဲမြေပုံများကိုကြော်လိုက်ခွာလိုက်ရှောင်းလိုက်နဲ့အုတ်ကူအချိုးချားမှာရှောက်လာလိုက်ပြီးဇရက်ပြက်ကြီးပေါ်ကိုတက်လိုက်တယ်အဲ့ဒီအချိန်တင်းချိုင်းဆောင်ခွေးတအုပ်ကမလွယ်ပေါက်မှထွက်ပြေးတာကိုမြင်ကြရတယ်။ဇရက်ပြက်ကြီးပေါ်ကိုရောက်တော့ကဲတာတင်နဲ့ဖိုးတို့မီးထွန်းကွာ။တာတင်နဲ့ဖိုးတို့လည်းပါလာတဲ့ဖျောင်းနိုင်တချို့ကိုထွန်းညိလိုက်တယ်။အဲ့ဒီနောက်နေရာထိုင်ငယ်များပြုပြင်လိုက်ကြတယ်။နေရာတကြားဖြစ်ပြီးဆိုတာနဲ့ဖိုးသူတော်ကလက်ထဲကမြေပြူခဲနဲ့ဇရက်အခန်းထောင်တနေရာကိုစီးဝိုင်းဝိုင်းလိုက်တယ်။ငါတပည့်တို့ကပွဲကြည့်ပြေးတတ်ပေါ့ကွာ။ဒီစီဝိုင်းထဲကကြီးကြငါပါဖြစ်ဖြစ်ဘသူပါလို့လို့ဘလောက်ကြောက်စရာပဲမြင်မြင်ဒီစီဝိုင်းထဲကနေမထွက်ကြနဲ့ငါခေါ်မထွက်ဒီစီဝိုင်းထဲမှာနေနေသေးရင်မင်းတို့ဘာအန္တရာယ်မှမရှိဘူးမှတ်ထားဥသူတော်ကတာတင်တို့အားနေရာချပေးပြီးဇရက်ပြက်ကြီးရဲ့ခေါင်းရင်းပိုင်းကိုနေရာယူလိုက်ကထိုင်ပြီးကွန်းဝါနေတော့တယ်ခဏအကြာမှာတော့တင်းချိုင်းထဲရှိဇရက်ပြက်ကြီးစီကိုငှက်ကြီးတစ်ကောင်ကအတံပေးကပြန်တန်းလာတယ်ပြီးတော့ငှက်ကြီးကဇရက်ပြက်ကြီးရှိပဒင်းပေါင်းနာမှာလာနာနေတယ်လူတတိုင်းလောက်အရွယ်ရှိတဲ့လဒားငှက်ကြီးတစ်ကောင်ကိုမိရောက်အောင်မှအတိုင်းသားမြင်လိုက်ရတယ်။လဒားငှက်ကြီးကအတောင်ပံအစုံကိုရှက်တိုင်းခြုံလိုက်ပြီးအောက်ကိုခုံချလိုက်စဉ်ဟာဟင်အတံတွေနဲ့တာတွေနဲ့ဖိုးတုံမျိုးလုံးပြူကအံ့ဩသွားတော့တယ်။ခုံချလာတဲ့လဒားကြီးကဒေါငွေမြင့်ဖြစ်နေတာကိုခြောက်ချားပေါ်ရတွေ့လိုက်ရတယ်။ဥသူတော်ကမရေချင်းရေချင်းရေလိုက်ကကြွပါဒေါငွေမြင့်ဒေါငွေမြင့်ရဲ့မျိုးလုံးတွေကအစိမ်းရောင်တွေတောင့်နေပြီးဥသူတော်ကိုစိုက်ကြည့်နေတယ်ပြီးတော့ဒေါငွေမြင့်ကဦးရဲစရာအတန်းနဲ့တဟိဟိရေလိုက်ကဥသူတော်ရှိတဲ့နှလန်းအကွာလောက်မှာတမလင်ငွေထိုင်လိုက်တယ်။အ
အဲ့ဒီနောက်မှာတော့သူ့ရဲ့ဥကောင်းကြီးကိုလက်နှစ်ဖက်နဲ့ကင်မလိုက်ရဥကောင်းကြီးကပြုတ်ပြီးလက်ထဲကိုပါလာတယ်။တာရင်တို့နှစ်ယောက်လွန်သွားကြောက်သွားတော့တယ်။ဥသူတော်ကတော့ပြုတ်လျက်ပါ။ကဲဥသူတော်စမယ်။စမယ်ဆိုတော့ဂတိပြုကြရအောင်။ဒေါငွေမြင့်ရဲ့ဥကောင်းပြည့်ကြီးကစကားပြောနေတယ်လို့ဥကောင်းမပါတဲ့ဒေါငွေမြင့်ခန္ဓာကိုယ်ကြီးကလည်းလက်ဟန်ချေရန်လှုပ်ပြနေတယ်။ဥသူတော်ကတော့အပြုံးမပြတ်ပဲဘာဂတိများလဲဒေါငွေမြင့်ရဲ့ဥသူတော်ရှုံးခဲ့ရင်ဥသူတော်တတ်တဲ့ပညာကိုဘယ်နေရာဘယ်ခါမှမသုံးပါဘူးဆိုတဲ့ကတိလေအဲ့ဒီအချိန်ဥသူတော်ကပေးပါတဲ့ဒေါငွေမြင့်ဒေါငွေမြင့်ရှုံးခဲ့ရင်လဲဒေါငွေမြင့်တတ်တဲ့ပညာကိုကျုပ်ကိုလူရမယ်ဒေါငွေမြင့်ကတဟိဟိရရင်ပေးပါတဲ့ဥသူတော်အဲ့ဒီနောက်မှာတော့ဒေါငွေမြင့်ကရှေ့မှာချထားတဲ့သူ့ရဲ့ဥကောင်းကြီးမှထန်းသီးမုတ်လောက်ရှိတဲ့စတုံးမှာထိုးထားတဲ့အယိုးကလေးတစ်ချောင်းကိုနှုတ်ယူလိုက်ကဥသူတော်ကိုရိုက်တဲ့ဟန်ပြုတ်လိုက်တယ်အဲ့ဒီအချိန်မှာတော့ဥသူတော်ကိုလူတယောက်ကဝရင်တုံးနဲ့ထိတ်ကိုရိုက်လိုက်သည့်အလားဝုန်းကနေပက်လက်လန်လဲကျသွားတော့တယ်။ပြီးတော့ဥသူတော်ကိုလူတယောက်ကလှိမ့်ရိုက်နေတယ်လို့ရိုက်နေတာကြောင့်ဥသူတော်လိမ့်ပြီးခံနေရတယ်။ဒါရင်နဲ့ဖိုးတုံးမှာမနေတာတော့ပါ။ဝုန်းကနေထရလိုက်ကြတယ်။ငါးတပည့်တို့စီးဝိုင်းထဲကမထွက်ကြနဲ့။ဥသူတော်ကလူလိမ့်နာကျင်နေတဲ့ကြားမှာတပည့်တွေကိုတတိပေးလိုက်တယ်။အဲ့ဒီအခါမှာဒါရင်တို့တတိဝင်လာပြီးစီးဝိုင်းထဲပြန်ထိုင်လိုက်ကြတယ်။ဖိုးသူတော်လည်းခါမကပန်းကျိုးကိုကျူသားပန်းသားဖြုတ်လိုက်ပြီးတစ်ချက်ဝှေ့ရန်လိုက်တယ်။အဲ့ဒီအချိန်မှာတော့ဒေါငွေမြင့်တယောက်ကျိုးနဲ့တုံနိုင်ခံလိုက်ရသလိုလက်နှစ်ဖက်နောက်ကျောကိုကပ်ပြီးလှုပ်မရဖြစ်နေတယ်။ကံကြောက်ကရုံးကန်တော်လည်းမရဒေါငွေမြင့်အတော်မောဟိုက်လိုသွားတော့လေ။အဲ့ဒီအခါမှာဥသူတော်ကလက်ထဲကကပန်းကျိုးကိုတစ်ချက်ဝှေ့ရန်လိုက်ပြန်ရာဒေါငွေမြင့်ပြန်လှုပ်ရှားလို့ရလာတော့တယ်။ဒါပေမဲ့အတော်မောဟိုက်သွားတာမို့ခေါင်းမပါတဲ့ဒေါငွေမြင့်ရဲ့ခန္ဓာကိုယ်ကြီးကဖဖိုးကြီးလိုဖြစ်နေတယ်။ခနာမြငိန်နေပြီနော်ဒေါငွေမြင့်ကသူ့ခြုံတွေကိုအုပ်လိုက်ပြီးခြုံတွေကြီးကိုပြန်ယုတ်လိုက်တယ်။အဲ့ဒီအခါမှာတော့သူ့ရဲ့ခေါင်းပြက်ကြီးကဖဖြုတ်ကြီးတကောင်ဖြစ်ပြောင်းနေတော့တယ်။ဖဖြုတ်ကြီးကအာဏီကြီးပါပြီးတော့ပိန်လိုက်ဖောင်းလိုက်နဲ့ကြောက်စရာကောင်းလာတယ်။တပန်းဖဖြုတ်ကြီးကိုဝိယုံနဲ့ကြီးနဲ့ဆက်ခနဲ့ပြန်အုပ်လိုက်ပြီးဝိယုံနဲ့ကြီးကိုပြန်ဖယ်လိုက်ပြန်ရာဖဖြုတ်ကြီးပျောက်ကွယ်သွားပြီးဒေါငွေမြင့်ရဲ့ခေါင်းပြက်ကြီးကိုပြန်မြင်တွေ့ရတယ်။ခေါင်းပြက်ကြီးကမခိုးမခန့်ရေလိုက်ပြီးကဲဥသူတော်ဖဖြုတ်ကြီးကတော့ဥသူတော်ဘိုက်ထဲရောက်သွားပြီဥရီအသေးတွေစားဖို့အသင့်ပဲအဲ့ဒီတော့ဥရီအသေးတွေစားခံပါလားအရှုံးပေးပါလားဥသူတော်ကသူ့ဘိုက်ကိုတူဆန်းလိုက်တယ်အဲ့ဒီအခါဝမ်ဘိုက်ထဲကဖဖြုတ်ကြီးကတကွက်ကွက်နဲ့အတန်ပေးနေတယ်ဥသူတော်ကမရေချင်းရေချင်းရေလိုက်တယ်ပြီးတော့တင်းပိုင်ခါလိုက်ကြမှဖန်ဘူးတစ်ဖူးကိုထုတ်ယူလိုက်တယ်ဒါခမည်းပြောတဲ့ဖဖြုတ်ဟုတ်ပါလေစဖန်ဘူးကိုဒေါငွေမြင့်ရဲ့ခေါင်းပြည့်ကြီးရှိကိုချပြလိုက်တယ်။ဖန်ဘူးထဲမှာတော့ဖပြုတ်ငယ်လေးတစ်ကောင်ကလှုပ်လှုပ်ရွရွနဲ့ပြီးတော့ဥသူတော်ကသူ့ရဲ့ဝမ်းပိုက်ကိုလက်နဲ့ပုတ်လိုက်တယ်။ဘာသာမှထွက်မလာတော့ပါ။ဒေါငွေမြင့်ခေါင်းပြည့်ကြီးကိုမျက်လုံးကြီးများပြူလာပြီးအယောင်တွေကပိုတောက်လာတယ်။တဟင်းနဲ့ဒေါသကပိုထွက်လာပြီးအန်တချက်ချိတ်လိုက်ရာခြေမလက်မလောက်ရှိတဲ့ပဒုံးပြားကောင်တို့ကတဝူဝီမြီကအုပ်စုလိုက်ဇရက်ပေါ်ကိုပြန်တန်းဝင်လာကြတော့တယ်။ဒေါငွေမြင့်ရဲ့ခေါင်းပြက်ကြီးကအဲ့ဒီဖိုးသူတော်ကိုတောက်ကြတန်းလို့အော်ဟစ်အမိန်ပေးနေတယ်။ခေါင်းမပါတဲ့ခန္ဓာကိုယ်ကြီးကလည်းလက်သီးလက်မောင်းတန်းလျက်နဲ့။တာရင်နဲ့ဖိုးတုပ်လည်းဒေါငွေမြင့်ပညာနဲ့ဖန်ဆင်းလိုက်တဲ့ပြားကောင်ပဒုံးကောင်များဖြစ်တာကိုသိလိုက်ကြတယ်။ပြားပဒုံးတို့မြည်ဒီမှာနေ့လယ်မှသာကျင်းလဲကျဆားကြတာကိုသူ့လိုကောင်းကောင်းသိထားတာကြောင့်ဖြစ်တယ်။ဥသူတော်ကလက်ထဲမှာကင်ထားတဲ့ခပန်းကျိုးကိုတစ်ချက်ဝှေ့ရမ်းလိုက်ပြီးအသာငြိမ်လေလက်ရာဥသူတော်နာကိုပြားပလုံးလို့မတိကြသလိုတာရင်တို့အနာမှလည်းမတိကြပဲဇရက်ပေါ်နေရအနှံပြားတဝီဝီနဲ့ပြန်ဝဲနေကြတယ်။အဲဒါကြောင့်ဒေါငွေမြင့်ပူပြီးအားမလို့အားမရဖြစ်လာပြီးဒေါသထွက်ကကြမ်းမြင့်ကိုလက်ဖွားနဲ့ဖုံးကနဲ့တစ်ချက်ရိုက်ချလိုက်တယ်။ပြားပလုံးကောင်များကြမ်းမြင့်ပေါ်ကိုတဖုတ်ဖုတ်ကြကတီကုံတော့တယ်။အဲ့ဒီချိန်ဥသူတော်ကမျက်လုံးပြူသွားကဒီမှာဒေါငွေမြင့်ခမားနဲ့ကြုတ်ပြိုင်တာဒီတရဝါလေးနေတဲ့ဘာမှမဆိုင်ဘူးဗျာ။ဒီလိုတော့မလုပ်သင့်ပါဘူး။ဟေးငါခိုင်းတာမလုပ်ရင်ဒီလိုပဲသေးရမယ်ခမ ्या အတော်ရက်ဆက်လာပါလားအပေရောက်မှမကြောက်ဘူးလားခမ ्या ကိုကြုတ်ချွတ်မှပဲရတော့မယ်ကဲကဲခမ ्या လဲကြုတ်ကူနိုင်ဖို့ရေကျိုးပန်းရတာအတော်မောနေပြီအနားယူပြီအောင်တော့ကဲငါတပည့်တို့ပြန်ကြမယ်ဟေးဥသူတော်ကထိုင်ရမထားလိုက်ကဇရက်လေကားစီကိုသွားတော့တယ်တာတင်တို့လည်းနောက်မှလိုက်သွားကြတယ်လေကားထိတ်ကိုရောက်တော့ဒေါငွေမြင့်အား၃ယောက်လှည့်ကြည့်လိုက်ရဒေါငွေမြင့်တယောက်သူ့ကောင်းကြီးနဲ့သူ့ခန္ဓာကိုယ်ကပြန်ဆက်နေရဆက်လို့မရပဲဖြစ်နေတော့တယ်ဒေါငွေမြင့်တယောက်သူ့အတက်နဲ့သူ့ဆူလေးပြီ
อุดรโรสียาเดเป็นตัวอย่างเสียเอากูยาวดอทองเวียนเข้าเพียจีก้าลีเลกูเปียงเวลาก้าอุดรโรสีเดเดมาเชลัยวีอุดรโรเดเป็นโรชงบีบาร์เดเดเป็นโรกูตนาดออาเพียงเกโรมูบาเพียอุดรโรก้าทองแดงแดงมาเยี่ยนเยี่ยนเยี่ยนไรเพียเดดีโลพียามาบ่ปีทาร์เดกรีแดงขมย่าเอ็มมาเก้าเนปีนยาจีกูจูกูลูบาร์โรลูบาร์เดพียลูบาร์เด ตาดูตาดูตาดูบาบีอ่ะเก๋เก๋ขมย่าข้านาโกชิยาโกอู่กงตัวสลายบาร์โอยาบาบีเอริก้าอู่กงเพียจีก้าลีเดียบยังเวก้าเสียบโอหุตตาตัวโรเร่ตองวิมีเดียวมาเก้าเนปีนยาจีโกอู่ดูโรก้าอัมมันเกลูลายเนาะอัมมันดังกงมีเลมีตะเกลูมาลูกเกยเนาะอเป็งเยโกจ้ายามาเมลเลยอีกันบาบีโอเคจันโอเอสลันลีโกสงนีนาทองบีเดตัวอาลงโกเจซูเตมาเร่โกเซนิบยาเจมาเชนาจาบาดีขมย่า